ကဲအားလုံးပဲကျွန်တော်ဒုတိယချင်းမိတ်ဆွေများမင်္ဂလာပါကျွန်တော်မင်္ဂလာရှိသောညချမ်းလေးပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့เนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးပဲကျွန်တော်ပြောထားပေးခဲ့တဲ့အတိုင်းကျွန်တော်မိတ်ဆွေတွေအားလုံးဇာတို့ပတ်သီးနဲ့ဇာတို့မှုကွဲဒုရီယာတစ်ချိန်ကျွန်တော်ထပ်ပြလိုက်တဲ့ဇာတို့မွေးပတ်သီးကျွန်တော်တို့ဒီညနေ၄နာရီခွဲစီမှာငါးငါးဆိုပြီးတော့မှာเนาะကျွန်တော်အကောင်းဆုံးကျွန်တော်ထပ်ပြလိုက်တဲ့ဇာတို့မွေးပတ်သီးကဒုရီယာတစ်ချိန်ကျွန်တော်ထပ်ပြီးတော့အောင်မြင်သွားပြီเนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးတနေ့တာနေ့တိုင်းထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲကျွန်တော်ဒီနေ့အတွက်ကိုတနေ့တာနေ့တိုက်ကျွန်တော်တို့53ဆိုတဲ့1 chain ပေါ့နော်တနေ့တာနေ့တိုက်ထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်း5เนาะ1 chain နေရာမှာကျွန်တော်5လုံးပိုင်းဆွဲတာပေါ့နော်နေ့တိုက်ထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲ5လုံးပိုင်းနဲ့ကျွန်တော်တို့မိတယ်ဇာတို့ပတ်သီးနဲ့ဇာတို့မိုးကွက်လိုက်တဲ့ကျွန်တော်မိတ်ဆွေတွေလည်းပဲဒုတိယကြိမ်ကျွန်တော်ထပ်ပေးလိုက်တဲ့ဇာတို့မွေးပတ်သီးကျွန်တော်တို့5เนาะဒီညနေ4နာရီခွဲစမှာ5ဆိုပြီးတော့ဒုတိယကြိမ်ထပ်ပြီးတော့အဆင်ပြေသွားပြီအဲ့တော့ကျွန်တော်မိတ်ဆွေတွေတပတ်အတွင်းမှာကျွန်တော်မိတ်ဆွေတွေကျွန်တော်2ချိန်ပေးတာကျွန်တော်မိတ်ဆွေတွေအားလုံး2ချိန်အဆင်ပြေတယ်เนาะဇာတို့ပတ်သည်ပထမတစ်ချိန်ဇာတို့ပတ်သည်8အဆင်ပြေတယ်ဒုတိယတစ်ချိန်ဒီညနေ4နာရီခွဲစီမှာကျွန်တော်ဒုတိယတစ်ချိန်ထပ်ပေးလိုက်တယ်ဇာတို့မွေးပတ်သည်ကျွန်တော်တို့5ချိန်အဆင်ပြေသွားပြီအဲ့တော့ကျွန်တော်မိတ်ဆွေတွေကျွန်တော်ကိုယုံကြည်လို့ဇာတို့မွေးပတ်သည်ကိုဇာတို့နဲ့လိုက်ပတ်တဲ့ကျွန်တော်မိတ်ဆွေတွေအားလုံးဒီတစ်ပတ်အတွင်းမှာကျွန်တော်2ချိန်အောင်မြင်သွားပြီเนาะအဲ့တော့ကျွန်တော်မိတ်ဆွေတွေကျွန်တော်ယုံကြည်မှုရှိတဲ့မိတ်ဆွေကအဆင်ပြေတယ်ယုံကြည်မှုမရှိတဲ့မိတ်ဆွေကဇာတို့မွေးပတ်သည်မှာမရဘူးเนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်ကျွန်တော်တို့တောက်ကြနေအပိပွဲအတွက်ကိုကျွန်တော်နေ့တနေ့တာနေ့တိုက်ကဏ္ဍလေးတွေကျွန်တော်ပြောပေးမယ်ဒီနေ့အဖို့မှာကျွန်တော်တို့နေ့တိုက်ကျွန်တော်တို့1 chain နေရာ5လုံးပိုင်းဆွဲတယ်เนาะဇာတို့မွေးပတ်သည်ဒုတိယ chain ကျွန်တော်ထပ်ပစ်လိုက်တဲ့ဇာတို့မွေးပတ်သည်ကျွန်တော်တို့5ထပ်ပြီးတော့အောင်မြင်တယ်အဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေတယ်ကျွန်တော်ကိုယုံကြည်မှုရှိတဲ့ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေတယ်အဲ့တော့ယုံကြည်မှုရှိတဲ့ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်ကျွန်တော်တို့တောက်ကြနေ့ကျွန်တော်2024အပိတ်ပွဲတောက်ကြအပိတ်ပွဲမှာကျွန်တော်မိတ်ဆွေတွေအပိတ်ပွဲဆိုတာကလည်းကျွန်တော်မိတ်ဆွေတွေပွဲတိုင်းမှာအပိတ်ပွဲကကျွန်တော်တို့အားလုံးเนาะအပိတ်ပွဲတိုင်းအဆင်ပြေတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်အပိတ်ပွဲမှာအကောင်းဆုံးကျွန်တော်တွက်လို့ရထားတဲ့1 chain တစ်စုံက4-5ဆိုတဲ့ season 1 chain အဲ့ဒီမှာကျွန်တော်4နဲ့ကိုကျွန်တော်3ကွက်ထုတ်ပြီးမယ်5နဲ့ကိုကျွန်တော်3ကွက်ထုတ်ပြီးမယ်ကျွန်တော်မိတ်ဆွေတွေကเนาะတည်တည်ချာချာလိုက်မှတ်ပြီးတော့မနေ့ဖန်အပိတ်ပွဲမှာနေကုန်တိုက်ဆော့လိုက်တောက်ကြနေ့အပိတ်ပွဲเนาะ၄နဲ့ပတ်သက်လို့ကျွန်တော်4048 46 4048 46 5နဲ့ပတ်သက်လို့ကျွန်တော်5158 56 5158 56 4048 46 5ပတ်သေးရမနေ့ဖန်တောက်ကြမှာเนาะ5လုံးပိုင်းကိုကင်ပြီးတော့ဆော့မနေ့ဖန်တောက်ကြအပိတ်ပွဲကျွန်တော်မိတ်ဆွေတွေအားလုံးဒီနေ့လိုပဲမနေ့ဖန်တောက်ကြအပိတ်ပွဲမှာထပ်ပြီးတော့အဆင်ပြေသွားအောင်လို့เนาะဆော့လိုက်ကျွန်တော်ပေးတဲ့အခု5 1 chain ပြီးစင်းအဲ့ဒီမှာ4နဲ့ကျွန်တော် 4048 469နဲ့ကကျွန်တော်တို့5158 56 5158 56 4048 46เนาะအခုကျွန်တော်ပေးတဲ့ main all tin ကွက်ကလေးတွေကိုစားတူအားပြီးတော့မနေ့ဖန်တောက်ကြနေမှာနေကုန်လိုက်ဆော့လိုက်เนาะလုံးပိုင်းကင်ကြီးနဲ့ကျွန်တော်မိတ်ဆွေတွေကမနေ့ဖန်မှာ4 5 4ပိုင်း5ပိုင်းကိုကင်ပြီးတော့မနေ့ဖန်တောက်ကြနေမှာနေကုန်လိုက်ဆော့လိုက်เนาะ4ပိုင်း5ပိုင်းရမနေ့ဖန်တောက်ကြအပိတ်ပွဲမှာအားကောင်းတယ်ကျွန်တော်မိတ်ဆွေတွေเนาะ4ရောကောင်းတယ်5လည်းကောင်းတယ်เนาะ4 5အပီစင်1 chain 4 5လို့အပီလည်းဆင်းသွားနိုင်တယ်4048 46เนาะ4048 46 5158 56ဒါအကောင်းဆုံးကျွန်တော်ရွေးပေးထားတဲ့အကွက်တွေเนาะ45ဆိုတဲ့1 chain ကိုကင်ပြီးတော့ကျွန်တော်မနေ့မှတောက်ကြနေအပိပွဲမှာကျွန်တော်မိတ်ဆွေတွေအားလုံးလိုက်ဆော့လိုက်เนาะဟုတ်ကဲ့ပါကျွန်တော်မိတ်ဆွေတွေအားလုံးအခုကျွန်တော်ရွေးချယ်ပြီးတော့เนาะပေးလိုက်တဲ့ main all 6ကွက်နဲ့เนาะ45ဆိုတဲ့1 chain နဲ့မနေ့မှတောက်ကြနေမှာလည်းထပ်ပြီးတော့ကျွန်တော်မိတ်ဆွေတွေအဆင်ပြေကြပါစေလို့เนาะကိုကျော်ကြီးကဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်အပိပွဲလေးထပ်ပြီးတော့လှကြပါစေလို့เนาะအားလုံးကိုလည်း